ပြောရတဲ့များအားလုံးပဲမင်္ဂလာပါရှင်။စန်ဒီဘော့ချန်နယ်ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရရှင်။ပရိသတ်များရှင်အခုတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့နူပြိုကအပြည့်စုံဝင်မရှိတဲ့အလတ်တရားတွေနဲ့ပရိသတ်တွေကိုအချက်ပိုစီပြန်နေခင်ယူပါကြောင့်ပဲဖြစ်ပါရယ်။ပရိသတ်ကြီးခင်ယူပါကတော့ပရိသတ်တွေရဲ့အပိတ်ချက်ခင်မှုကိုအပြင်းဝရရှိထားတဲ့ပရိသတ်ချက်တော်တယောက်ဆောင်မိသမီးချ
ခင်ယူပါကပွပွလင်းလေးပြောဆိုတတ်ပြီးမမနာမရှိလို့လေချစ်သူခင်သူတွေပေါ်များပါတယ်ခင်ယူပါရဲ့ခင်မောဖြစ်သူဟာလေစနီကိုလိုလေတဲ့မရှိအောင်ထားပြီးတော့အမြဲကိုလိုလိုက်ပေးနေရပါတော့ခင်ယူပါကတော့ခင်မောငါ့ကိုပိုင်ဆိုင်ထားလို့အရာကံကောင်းတဲ့မင်္ဂလေးဆိုရင်လေမမပါအောင်နော်သူမရဲ့လှုပ်ရှားမှုတွေကိုလေအမြဲဖော်ပြပေးနေရှိပါတယ်အခုလေဖြူဝင်းဥပြီးတော့အပြည့်စုံစုံပဲမရှိတဲ့အလားတရားတွေနဲ့အ
ပြန်လည်ပြီးတော့ဝင်မြောက်ပေးလိုက်ပါရစေ။ပရိသတ်တွေအားလုံးကအနုပညာသတင်းလေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ကြနေဆိုရင်တော့ကျမတို့ရဲ့ဆယ်လီပေါ့ channel လေးကို subscribe လေးနှိပ်ခဲ့ပြီးလို့ရပါတယ်။အားလုံးနဲ့ notification video လေးမှာပြန်လည်ပြီးတော့ဆုံတွေ့ကြပါရစေ။